ကျွန်တော်ခံစားချက်ကလေးတော့ကျွန်တော်ခံစားမိပါတယ်သူတို့ရဲ့အတွေ့အကြုံတွေလည်းမနှဲပါဘူးသူတို့ရဲ့အောင်မြင်မှုတွေလည်းအမှန်ကြီးမားခဲ့ကြပါတယ်သို့တော်လည်းဒီကျွန်တော်တို့ဒီအခါခွင့်မသိတော့ကျွန်တော်သူတို့နဲ့လည်းကျွန်တော်ဆွေးနွေးခဲ့မရခဲ့နိုင်ပါဘူးထို့တူပဲတလောကကျွန်တော်တွေ့တယ်ဆွေးနွေးရမယ်သူနဲ့ပြောရမယ်လို့ဒီစဉ်းစားထားပြီးတော့မှဒီကျွေးလွန့်သွားတဲ့ပညာရှင်ကြီးတယောက်လည်း
ตัวเนี่ยจนบาผิดลูกดิซุยนุจินน่ะแลสู่ดิยุญญามะอัตตามาเวตูเนี่ยจนเราตุ้ยบาได้เลยตุ้ยပြီးတော့ကျွန်တော်လည်းပြောခဲ့ပါသေးတယ်အဲဆရာကြီးကျွန်တော်တို့ဒီရုပ်ရှင်နောက်ခံတိကိနာနဲ့ပတ်သက်ပြီးတော့ဆန်နဲ့ကျွန်တော်ပြောရအောင်ကျွန်တော်အချိန်ပေးပါအဲကျွန်တော်ကသူ့ကိုမြစ်တရရခံပါတယ်ဘာကြောင့်လဲဆိုဥစဉ်လက်မြင်ဟိုးအတန်တိခက်ကြရာဆရာစကိုင်းလက်ရှင်နဲ့တွဲပြီးတော့ သူကစမ်းနီးရနဲ့ဒီစပ်ပုတ်တီးလုံးတွေကိုတီးခဲ့ရတယ်လို့ကျွန်တော်သိထားလို့ပါပဲနောက်ပိုင်းမှာဆိုရင်လည်းသူကဒီရုပ်ရှင်နောက်ခံတီးတွေအတွင်းတယ်လို့ရုပ်ခင်ရုပ်ရှင်ရဲ့ဒီတချင်းတွေလည်းသူရေးခဲ့တာကိုတွေ့ပါတယ်နောက်ဆိုင်းမှာလည်းသူကအကျော်အမော်ပါပဲဆိုတော့သူရေးတာမဟုတ်ပေမဲ့ねသူတီးခဲ့တဲ့တီးလုံးတွေအနေနဲ့မှာရွှေမန်းမီတချင်းတွေကဆိုင်းလက်တန်းနေဆိုရင်လည်းဒါဆရာဥစဉ်
ဒီခေါင်းနှုန်းကဒီစက်ပို့တီလုံးတွေကိုတကယ်ကူရင်ကိုကြတီးခဲ့တဲ့ပုဂ္ဂိုလ်ကြီးရဲ့ဒီပြောဆိုချက်တွေကိုကျွန်တော်တို့ဒီမှတ်တမ်းလေးတင်နိုင်မယ်ကျွန်တော်တို့ဘုဒ္ဓတရားမယ်နောက်နောင်လာနောက်သားတွေအတွက်လည်းဒါကုက္ကစရာရမယ်လို့ကျွန်တော်မြင်ပါတယ်အဲဒါကြောင့်လည်းဒီဥစဉ်လက်မြိုင်ကွယ်လွန်ခဲ့တာကိုလည်းကျွန်တော်အများကြီးဝန်내တတ်တာနှမျိုးယူချုံမြဖြစ်ရပါတယ်ကျွန်တော်ပြီး
one ne pusui biro, a toda pisia male, a chaji, one ne, a chaji toda, got a same biro, toda pita vanale, machida lumuva. A chow ya, manamiao, genorua, hatane, pipio de lumulu geno timare, geno corale, eluve, geno gendomare. Senior siad is a general chajam tajam, gaunema, genoruye, the Buddha Bada, Buddha Wada, and yet that aguale. Young yet in Ningotua, Yon Biro, the Loba Machibu, no Toda Machibu, Mohammachibu, did so matter. T is so mad, but Genoru, but long moon, Lulara, Madiu, Genoruha, the Loba Toda Moha, One Pusuziari, Kin Tarigo Pipsan in it, half dama, Genoruha, Piomura, which are two are, Tajam Myanmar Lumuha, half dama Shahu, Lugin or Timare, Hatale looked at the Lumu Lugin or Myanmar. Edo Dilu Hata Meshare, Hata Le Lulade, Lulade, Hadama, Pion Witade, Mamalumu di Opiera Ule, Genoa, Dorogina Mibare, Pajonesro, Doyun Dayu, General, Doka Dokaule, General, Hathane, the Kare, the Kare Punto, Hadane, the Kare Chow to be like Nene, the Hodingo, a leeching, Yatare, Lumu Shippare, the Yoshinji Pieta, Yama Yoshinji Pieta. Ninu Biosu to the body, Hadari Apsi, the a din ye are, no, a dingly two ye kind and muyare look the loo, not a kua check out by two tap by she, the Hadda, Sakaloni, Mialone, so that Ninu Muri, General Javare, Dariha, Hadda Mobau, Daria Pieloni, Vepsi Balime, Edo Vetano, Sujamare, Edo, Dini, General Myama Yoshin Loka, Myama Yoshin Loka, Hadda Binya Shin. Yo, the cha had that been ya shiniba. Di mi a, mataya a, geno. Nanganaga had that been ya shini a jungle, geno. Yo bialuare. But a mazu, Yoshinema, had that pita, beha lelu, mezia pipare. But a mazu, Yoshin had da, ba lelu, me. Kabama, but a mazu, Yoshin had dao. Jacugera. ကျွန်တော်တို့ဒီထွေမှုအမျိုးပေါင်းများစွာကိုတည်ထွင်ခဲ့တဲ့အဲ့ဒီစဉ်ကုမ္ပဏီကနေပြီးတော့ရိုက်ကူးထုတ်လုပ်လိုက်တဲ့ကားရှိကားတကားဖြစ်ပါတယ်အဲ့ဒီကားဟာပြန်စဉ်းစားလိုက်ရင်ကျွန်တော်တို့ကမ္ဘာရုပ်ရှင်ဟာ 1893ခုလောက်မှာစမ်းတက်ပြီးတော့ရက်ကူးလိုက်တာဖြစ်ပါတယ်။1893ခုလောက်မှာစမ်းတက်ပြီးတော့ရက်ကူးခဲ့တဲ့ဒီအပိုင်းတို့တွေဖြစ်ပါတယ်။အဲ့ဒီအပိုင်းတို့လေးကတော့စောစောကကျွန်တော်အစဉ်ခံခဲ့တဲ့ဒီအက်ဒီဆင်ရဲ့ကုမ္ပဏီကစမ်းတက်ပြီးတော့ရက်ကူးလိုက်တာဖြစ်ပါတယ်။အဲ့ဒီရက်ကူးလိုက်တဲ့အချိန်မှာသူတို့ဟာကင်မရာလဲပေါ်ကစား၊ဖလင်းလေးတွေကလည်းပေါ်ကစား စမ်းတက်ပြီးတော့ရက်ကူးနေတဲ့အချိန်ဒါကဒီလိုလူတွေဟာလှုပ်ရှားနေတဲ့အယုတ်ဖြစ်အောင်လှုပ်ရှားနေတဲ့အယုတ်ကိုကြည့်နေအောင်ဖန်တီးနေရတဲ့အချိန်မှာအခုလိုရုပ်ရှင်အကြီးကြီးတွေပေါ်တဲ့အချိန်နဲ့မဟုတ်သေးပါဘူးအဲ့ဒီအချိန်မှာသူတို့ရဲ့ဒီစမ်းတက်နေတဲ့ဒီဓာတ်ပုံပညာရဆိုင်ရာအခန်းထဲမှာဒီတယောက်ကဖရက်အဲဖရက်ဝုဒ်ဆိုတဲ့ ပုဂ္ဂိုလ်ရှိပါတယ်ဖရက်ဝုဒ်ဆိုတဲ့ပုဂ္ဂိုလ်ကသူကတချီမှာသူကဟတ်ချိုးဆိုပြီးတော့သူကခြိလိုက်ပါတယ်အဲ့လိုခြိလိုက်တဲ့ဟာကိုဒီဓာတ်ပုံဆရာကနေပြီးတော့တဲ့တယ်ရိုက်လိုက်ပါတယ်သူကအဲ့လိုဟတ်ချိုးဆိုတဲ့တကယ်နှာချင်းနေတဲ့အချိန်မှာရိုက်လိုက်တဲ့ပုံဟာပြန်ပြတဲ့အခါမှာလူတွေကရည်ရပါတယ်အဲ့ဒီအယုတ်ကိုတကယ်တော့ဟတ်ချိုးဆိုတဲ့အယုတ်ကဘာမှမကြပါဘူးအ
有些表达的用对对的那么细胞，比如心里来说，爱情嘛，经历多少苦，说的，第要太大艰难的，第有些表现，哎呀，你得苦细胞嘞。哎，有些表现嘛，今年家的不顾的样的，比如，所以说啊，第发物件，哈秋说的，哎，有个那个积极，比如，都是啊，虚假话嘞。哎，罗，搞怕有些，嘛，没法跟个那个，哈大。
ဟာတာယုတ်ရှင်ဟာပေါ်လာတယ်လို့ဆိုရမှာပါဒီဖရက်ဥဒီရဲ့ဟာချိုးဆိုတဲ့အယုတ်ကလေးကိုကြည့်လိုက်တာနဲ့တခါတည်းအာဘလက်ယူအဲသူတို့ကဒါကရည်ပြီးတော့ဘလက်ယူဆိုပြီးတော့သူတို့ကလှုပ်ကြပါတယ်ပမာလို့ဆိုရင်တော့ဒီရုပ်ကိုကြည့်ပြီးတော့ဟာချိုးဆိုတဲ့အယုတ်လည်းမြင်တော့စိတ်ဖွာဆိုပြီးတော့အပြောပြီးတော့ရည်တယ်လို့ပဲသူတို့ဟာရည်ကြတယ်လို့ဆိုပါတယ်ဒါကြောင့်ဒီနိုင်ငံတကာ
hata sapche pare, edi sinye di kinidoscope, di record di boli, edi di tiao chen jinang ne, kinidoscope palama sabiro, di hata ha, pshepo la gare lo suwa me, edi yukule, edi chenunga, edi singa nibiro, tuwa di Library of Congress ma, copyright mabong de kare dinghe wale tuwa. Mabong nene edi yuha, aku zeno, di yoshen uro chano du, ကျွန်တော်ရှာလို့မရပါဘူးအယုတ်အငင်ကိုတော့ကျွန်တော်ဒီယုံမြန်တဲ့ရရှိနေတဲ့ပြည်သက်ကိုပြသပေးနိုင်မှာဖြစ်ပါတယ်အဲ့ဒါကတော့ ဒီဇင်မာလာ26ရက်နေ့မှာပြတဲ့ကာပိုင်အတူလေးတွေကကာပိုင်တစ်ပိုင်ဖြစ်ပါတယ်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့လဲကျွန်တော်ပြည်သက်ကိုတင်ပြခဲ့ဘူးတာတချို့ဒီကြည့်ခဲ့ဘူးတဲ့ပြည်သက်မှတ်မိမယ်ထင်ပါတယ်အဲ့ဒီဟာကတော့အဲ့ဒီအပိုင်လေးကတော့တီးစင်း of the Gardeners ဆိုတာဒီရေလောင်းနေတဲ့ဒီဥယျာဉ်မှုကိုနောက်ပြောင်ရင်းဆိုတဲ့ရုပ်ရှင်ကားလေးဖြစ်ပါတယ်ကာပိုင်တူလေးဖြစ်ပါတယ်အဲ့ဒါလေးကိုကြည့်ရှုပေးဖို့မြစ်ရရခံပါတယ်ခင်ဗျာ အခုကြည့်ရှုနေကြတဲ့ပြည်သက်ကြီးကရီရမရီရဟာတာဖြစ်မဖြစ်တော့မသိပါဘူးခင်ဗျာအဲ့ဒီတစ်ချိန်တုန်းကတော့တခါတည်းအင်မတန်နာမည်ကြီးသွားတဲ့ဟာတာကာပိုင်းတူလေးဖြစ်ပါတယ်အဲ့ဒီဟာတာကာပိုင်းတူလေးကိုပိုစတာလုပ်ပြီးတော့တောင်းမှကြေညာပြီးတော့ပြရတဲ့အဆင့်ထိသူတို့ဟာအောင်မြင်ခဲ့တာတွေ့ရပါတယ်ဒီတော့ဒီလိုဟာတာတွေကိုပြည်သက်ဟာခံစားတတ်တဲ့ကြည့်ရှုတတ်တဲ့ဒီရီမောမောနဲ့ဒီနှ
ဒီငငယ်လေးတွေကနေရုံးကံပြီးတော့အသက်20ကျော်တဲ့ခါကျမှဒီတစတစသူဟာရုပ်ရှင်ထဲမှာအောင်မြင်လာတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဖြစ်ပြီးတော့သူဟာဒီရုပ်ရှင်လောကမှာသူဟာဟာတာဟာအရေးကြီးတယ်ဆိုတာသူမြင်လာပါတယ်မြင်လာတာနဲ့ဟာတာကာဝိုင်းဒူလေးတွေကိုသူဟာသူကိုယ်တိုင်လည်းပါဝင်သရုပ်ဆောင်ပါတယ်နောက်သူ့ရဲ့ဒီကုမ္ပဏီပေါ့လေသူ့ရဲ့ကုမ္ပဏီကပါတယ်ဆိုတော့ Keystone Company မှာသူဟာဟာတာပညာရှင်တွေအမြောက်များကိုသူဟာမွေထုတ်နိုင်ခဲ့တာကိုတွေ့ရပါတယ်အဲ့ဒီဟာတာပညာရှင်တွေကထူးချွန်တဲ့ထူးခြားတဲ့ပုဂ္ဂိုလ်တယောက်ကတော့ရူစကိုအဗာကဲဆိုတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ရူစကိုအဗာကဲဆိုတဲ့ပုဂ္ဂိုလ်ကတော့သူကနည်းနည်းဝါတယ်အတွက်သူ့ကိုရူစကိုဖက်ဒီအဗာကဲဆိုပြီးတော့ခေါ်ကြပါတယ်အလုံးကိုအောင်မြင်ပါတယ်သူကအောင်မြင်မှု ရပြီးတော့တော်တော်လေးအရှိန်ရတဲ့အခါမှာသူ့မှာပြဿနာတစ်ခုဝင်သွားပါတယ်။ဘာလဲဆိုတော့သူဟာဒီမင်းကလေးတယောက်ကိုစော်ကားမှုနဲ့သူဟာနာမည်ပြတ်သွားပါတယ်။တရားစွရင်လည်းခံရပါတယ်။တနည်းအားဖြင့်တော့မဒိမ့်မှုပေါ့လေ။မဒိမ့်မှုနဲ့သူဟာနာမည်ပြတ်ပြီးတော့နောက်သူဟာအရှိန်သေးရပ်တန့်သွားပါတယ်။အဲ့ဒီဒီမက်ဆန်ဒီတီထောင်ခဲ့တဲ့ကုမ္ပဏီကနေပြီးတော့ကျွန်တော်တို့အများကြီးဟာတာပညာရှင်တွေများစွာထ
twin him a chipper. Eight him to the fin. A ticker, a ten thousand book water. Charlie Chaplin, my chipper. Charlie Chaplin, a keystone gomima. Torogo, to a sabi dot the wall, Luciagera chipper. Charlie Chaplin's no cababoma, matide. Lumishidla babe. Charlie Chaplin, Charlie Dane, Bunsizi, Pijarelu, Toromia Shivalime. Telautico, Charlie Chaplin, the cabajo, my shide.
ลูดาตอรอเมียๆกูตะเกยยีอองเปียวอองหาตาผิดอองพันนี่เป็นไงเนี่ยปกกูဖြစ်ပါတယ်ဒီမှာသူ့ရဲ့သူเนี่ยဘာလဲသူ့ရဲ့ရုပ်ရှင်ကားတွေကိုကျွန်တော်ပြသပေးมาဖြစ်ပါတယ်သို့တော့သူ့ရုပ်ရှင်ကားတွေမှာပြသခင်မှာသူเนี่ยခစ်ပြိုင်ပေါ့လေအဲကြော်ကြခဲ့တဲ့ပုံကူတွေအကြောင်းလည်းကျွန်တော်နည်းနည်းလေးတင်ပြကြပါမယ်ဘာကြောင့်ဆိုတော့တစ်ချိန်တည်းမှာသူတို့ကအောင်မြင်ခဲ့တာဖြစ်ကြပါတယ်ဒ
Hada Binya Shin Tiao Shibare. Duaro Max Lander Sude Pogu Shibare. Max Lander Charlie Chaplin and Max Lander Gibiro. A cook Charlie Chaplin Bugsan Piao. Do go to Pandigera Shibare. Deni Apino Charlie Chaplin Aja Kiate Lucian Noaro. General Max Lander Shibare. Now Paula Rebogu Rema Nyama Pigta Toromyamia Dijade. Lucian on Yoshibare. Lucian on Yogaro, Laura and Hardy, so that Boguna Yopshibare. Tioca, Bimishi, Tioca, Wadu Dune, Emenango, Hadamia on Yoson Nangaja Dule, Yumi and Yabita, Dishime, Lugino, Miolema. Now Diogaro, the Charlie Chiblin, Kipian, Lupio, Bogu Diogaro, Haro like so that Bogu Shibare, Miamane, General Cape Mine, Emena Son Zagani, Dioson Nane, Hadamia on Dioson Nane. The Hadalusion of Shibare, Tunamia Haru Lalu Kovare, Tu ye the safety less car. The carre Chini de Piedagu, ah, Gile Gigi, and the carre Liu Taylor, a Dolo Mule Pi, Ailu, Kansajan, a new Pio, ah, Taylana, Jojo Yonio, Mule Soying, Soying Biro, Bubani are Kansajan, you Pilu, the Pangaleha, Gigini de Kansajan, Naku, the Jane Pio. Haru Raya, Lubi, Lusong Nangere, Bogu Chipare. Now Daro, the Charlie Chaplin, Nek Kipjai, Bolagere, Boguri, Hadalusion or ye, a jump chipare. Charlie Chaplin Gurengaro, the Pi da Garo, the Vidapshimava, to ye, Namaji Garigaro, the kid, Sure Yoshinka. Charlie Chaplin, Jango, General Piomasin, to ye Namaji Gari, a Miaua, Taregule, Juvin, the Naji Junior, a Pi da Gia. ဒီပြည့်ပြည့်မဲ့လို့ထင်ပါတယ်နောက်သူ့ရဲ့အမတန်နာမည်ကြီးတဲ့ဂိုရပ်ဆိုတဲ့ဒီရွှေရှားတဲ့အဲရုပ်ရှင်ကားတွေကအမှုရာတွေကလည်းဦးနှင်းနေအောင်ရေးရတာကိုတွေ့ရပါလိမ့်မယ်နောက်တစ်ခုကတော့ကျွန်တော်အကြိုက်ဆုံးလို့ပြောပါလိမ့်မယ်အဲ့ဒါလေးကတော့ကျွန်တော်ကြိုက်ပါတော်တော်ဘောင်းဆိုတော့ အဲ့ဒါ Charlie Chaplin ရဲ့လေယူးစင်ကားတွေပါသူတို့လေယူးစင်ကားတွေဆိုတော့ခြားကားတွေရောလေယူးစင်မဟုတ်ဘူးလားလို့မေးစရာရှိပါတယ်အများကြီးပါပဲအဲဒစ်တေတာလဲကောင်းတာပါပဲမွန်စီယာဘာဒော့ဆိုလဲကောင်းတာပါပဲဆာကတ်ဆိုတဲ့ကားလဲကောင်းတာပါပဲ Charlie Chaplin ဒီသူပေါ်ပေါက်လာတဲ့1980တဆယ်ကျော်ကနေပြီးတော့ဒီ1980ခုနှစ်ဆယ်ရှစ်ဆယ်လောက်တည်းအောင်ပြည်သက်ရဲ့ဒီနှလုံးသားကိုကိုင်လှုံနိုင်စွမ်းရှိတဲ့ဟာသပညာရှင်ဖြစ်တာကိုတွေ့ရပါလိမ့်မယ်ဒီနေ့ထီလည်းဘယ်ချိန်ကြီးကြီးမယိုးနိုင်တဲ့ဟာသပညာရှင်တယောက်ဖြစ်တာကိုတွေ့ရပါလိမ့်မယ်ဟာသပညာရှင်နဲ့ဟာသပညာရှင်နဲ့ဟာ ထူးခြားတဲ့ဟာသပညာရှင်တယောက်အကြောင်းကျွန်တော်ပြောချင်ပါတယ်အဲ့ဒီဟာသပညာရှင်ကိုကျွန်တော်ကဘာဖြစ်လို့ထူးခြားတယ်လို့ပြောချင်တာလဲဆိုတော့အဲ့ဒီဟာသပညာရှင်ကအမှုအရာမလုပ်တယ်လို့ပဲသူကအမြဲတမ်းမျက်နှာသေးကြီးနဲ့သူကတရားဆောင်နေရှိပါတယ်ဟင်ဟာသပညာရှင်လည်းပြောသေးတယ်အမျက်နှာသေးကြီးနဲ့တရားဆောင်ရတာလားကွာလို့ပြိတ္တကဒါမေးစရာအကြောင်းရှိရင်ရှိပါလိမ့်မယ် တကယ်ကိုသူကကျွန်တော်ဘယ်ကားကြီးကြီးသူကားတွေကြီးလိုက်ပြီဆိုရင်မျက်နှာသေးကြီးနဲ့သူကတရုပ်ဆောင်တာဗျာသူတော်လည်းမျက်နှာသေးကြီးနဲ့တရုပ်ဆောင်မိမဲ့လေအမေနန်ကြီးကောင်းတယ်အမေနန်လည်းရည်ရတယ်သူကသူကတော့ဘတ်စတာကီတွန်းဆိုတဲ့ဟာသပညာရှင်ဖြစ်ပါတယ်တကယ်ကိုဒီ
ကျွန်တော်အမှန်မှားကောင်းမှားပါလိမ့်မယ်သို့တော်လေအမှန်မှားဖို့များတဲ့ကာရကရှိပါတယ်အဲ့ဒါပါလဲဆိုလိုင်းလိုက်ဆိုတဲ့ကားပါအဲ့ဒီလိုင်းလိုက်ဆိုတဲ့ကားကိုဘယ်သူကထုတ်လို့လဲဆိုတော့ချာလီချက်ပလင်းကထုတ်လုပ်ပါတယ်ချာလီချက်ပလင်းကပါဝင်ပါတယ်အဲ့ဒီဘတ်စတာကီတွန်ဆိုတဲ့ပုဂ္ဂိုလ်ကိုခေါ်ပြီးတော့သူတို့နှစ်ယောက်အသက်ကြီးမှအဲ့ဒီကားကိုရိုက်ထားခဲ့တယ်ကားလေးကိုလည်းက
anuai sura kapche pare. ကျွန်တော်ပြောတာဟုတ်မဟုတ်ပြည်သက်တွေ့ရလို့ထင်ပါတယ်မျက်နှာသေးကြီးနဲ့တရုတ်ဆောင်နဲ့လူရှင်တော်ဟာပါစတာကီတန်ပါပဲနောက်ထပ်အဲ့ဒီလိုပဲမျက်နှာသေးကြီးနဲ့တရုတ်ဆောင်ပဲရည်ရတဲ့ကာရကာရှိပါသေးတယ်အဲ့ဒီကာကတော့ရှာလော့ဂျူနီယာဆိုတဲ့ရုပ်ရှင်ကာပါအဲ့ဒီကာကိုကျွန်တော်ပြည်သက်ကိုအခုထပ်ပြီးတော့ကျွန်တော်နမူနာလေးပြပေးခြင်းပါသေးတယ် ရှာလော့ဂျူနီယာဆိုတဲ့ရုပ်ရှင်ကားတွေကဘတ်စတာကီဂျွန်ရဲ့ဒီဟာတာမြောက်တဲ့ဒီအခန်းတွေကိုကျွန်တော်ထုတ်လို့ပြခြင်းဖြစ်ပါတယ်။နောက်ကျွန်တော်တို့ငငယ်တုန်းကပေါ့လေဒီနိုင်ငံတကာဟာတာပညာရှင်တွေကြောင့်ပြောတဲ့အခါမှာချွင်းချံလို့မရနိုင်တဲ့ကျွန်တော်တို့ငငယ်တုန်းကတခါတည်းတငယ်ချင်းတွေနဲ့တဝါဝါတဟာဟာတရှိုက်မဲ့မဲ့နဲ့သဘောကျခဲ့ကြတဲ့လူရှင်တော်တွေရှိပါသေးတယ်။ အဲ့လူရှင်တော်တွေကိုတော့ကျွန်တော်တို့မြန်မာတွေကအင်မတန်ကိုနာမည်ပေးလဲကောင်းနေဗျ။အဲနောက်ဒီခံစားမှုလဲကောင်းနေတင်နေသူက။
Eddie Lucian not doing your Velu Jolly said, Gong Dung Lung Lubjol. Pono Dua, Johnny Alley, Gongly Dung Lung Network, Johnny Alishidao. Again, the Mena Gongly Dung Lung Network, Johnny Alley, do Gong Dung Lung Covare. Do ye Muyena Mero, three stooges to Covare. Ta three stooges on it, Ding Dong Guan Bong, the Adan Euro, the General. That do you have to the three students with Chica Bude, the Peta Garo, the Diali Melutemare. Ah, come Moody, sweat no light, Yemba Moody, sweat no light, come to net two light. Ah, the carre, Iapaya, Leggio, Swevioma, the carre, Kai light. A mew mew, the Hatapsi on load it, the three students go, General Genga, Teswege, the meaning, the Jamishiva, Teswege, General Wonkama, the Pibare. I know, I three students here. ตรุเยคุณอาลูหาตปัญญาลีดิบ่ดิจนทุ่งนุบยาจิมาดิเดดิทุ่งนุบมาปยาเกมาตรุเยเส้นเวมูลีบ่ดิดิ3 หาตปัญญาရှင်ตะตั้นเอมนาชีเดปกูฤทธิ์ဖြစ်ပါတယ်ปฐมบะตรุโกจนเราเงเงรุงก็တော့คอคอนาคาลีลาริโมဆိုတော့ကျွန်တော်တို့ခေါ်ပါတယ်ကာလီလာရီမိုးရှိပါတယ်ရှက်လာရီမိုးလည်းရှိပါတယ်ဆိုတော့လူရှင်တော့၃ယောက်ဆိုပေမဲ့သူက ပြောင်းပြောင်းသွားတဲ့အထဲမှာထူးခြားတာတခုကတော့အဲ့ဒီ၃ယောက်ထဲမှာနှစ်ယောက်ဟာအမြဲတမ်းညီကိုဖြစ်နေပါတယ်ဆိုတော့မိုးရဲ့ညီကရှက်မယ်ရှက်မယ့်ညီကကာလီပါအဲ့ဒီညီကို၃ယောက်ကသို့တော်ညီကို၃ယောက်ဆိုပါတယ်ကကျွန်တော်မကြည့်ဘူးဗျာညီကို၂ယောက်ပဲဥပမာဆိုတော့မိုးနဲ့အဲရှက်နဲ့နောက်ဟိုလာရီနဲ့တွဲမယ်နောက်တစ်ခါမိုးနဲ့ကာလီနဲ့လာရီနဲ့တွဲမယ်ညီကို၂ယောက်နဲ့ဟိုသူတို့မ
ဒီကြောင့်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 ကြောင
It's really caught. Loosen it up. I can't get it off. How'd you get in that thing? I was always popping rivets, so I had my tailor spot weld me. Spot weld you. Fine thing. Hold that. Now we'll have to bust you out of that hardware. Bend over there. Now hold still. Always clowning around. But you're too shy to say so. But the petals on this gorgeous flower will prove it. Oh, she loves me. She loves me not. She loves me. Oh, my darling, I'll give you security. The most beautiful cave in Mesopotamia. What will you give me? This. Yoti, matamulor sunaina boli, the kare. ကောင်းကြီးကိုတခါတည်းကောင်းမွားစပင်မွေးတွေများဆွဲနှုတ်လိုက်တာပျောက်မွေးတွေသားကြာတာရင်ပမွေးတွေဆွဲနှုတ်လိုက်တယ်ပျောက်မွေးတွေသားကြာတာအဲ့လိုလုပ်တယ်ကောင်းကိုလည်းတခါတည်းတူကြီးနဲ့တင်းနဲ့တောင်းနဲ့ထုတ်လိုက်တာတွေကလည်းဒါကျွန်တော်တို့အဲ့ဒီတုန်းကတော့ရည်စရာပေါ့လေအဲ့ပါအဲ့ဒါလေးတွေလည်းထူကြတာပေါ့အခုတခါကတော့ကျွန်တော်ပြန်ပြီးတော့သူတို့နဲ့ပတ်သက်ပြီးပြကျင်တာအဲဒီမိုးရဲ့ရှက်
That's nothing. It's a frame-up. Queenie, he's got the strongest feet in the kingdom. I would see you perform. Keep a stiff upper lip, Queenie. We'll be back in a jiffy.
Taro, Genoru, Ningerua, Tawawa, the Hahane, the Kara Udeo, Rana Gianulu, Big Gago, Mena, Suebido, Giare, a senior, the Hatamio Kere, the three stooges, so that Kong Don Long Bolly, Eddie, Boguri, Hadalusian, not yet, the Namuna, got by inside Pibare, Nota, Genoru, Dimja Genaro, Dilube, Nikuri Subido, the ဟာတာမြောင်အောင်ရက်ခဲ့တဲ့ညီကိုတွေလည်းရှိပါတယ်သူကသူတို့ကြတော့ခုနလိုသရီစတူဂျက်လို့တော့မခေါ်တော့ဘဲနဲ့သူတို့ကြတော့ဒီကနေ့မတ်စ်ဘရာဒါဆိုပြီးတော့ပေါ်လာခဲ့တဲ့ညီကိုတော်တွေရှိပါတယ်အဲ့ဒီညီကိုတွေကလည်းသူတို့ဖခင်ကတလောက်မထူးချွန်ပါနဲ့သူတို့မိခင်ကထူးချွန်တဲ့အခါသူတို့မိခင်ကနေပြီးတော့ငငယ်လေးတည်းတင်ပြီးတာစောင်းတီးတင်ပြီးတယ်စံတရားတွေတင်ပြီးတယ်တခါတည်းဒီကျွန်တော်တို့ရ
အမေလုတ်တဲ့လူက तू သားတွေကြီးပဲမွေးတယ် तू ကလည်းအဲ့သားတွေကိုသူကအကုန်သိမ်းပြီးကြီးလာတဲ့ခါကျသူတို့ဟာရုပ်ရှင်ကလည်းပေါ်လာတဲ့ခါမှာသူတို့ဟာရုပ်ရှင်ဝင်ရိုက်ကြတယ်ဝင်ရိုက်တဲ့ခါမှာလည်း Max Brothers ဆိုပြီးတော့အရန်ကိုအလုံးကိုအောင်မြင်တဲ့ဒီဟာတဒီညီကိုတစုဖြစ်တာကိုတွေ့ရပါတယ်သူတို့ကတော့ Grok Chu Grok Chu Habu စသည်အားဖြင့်ပေါ့လေနာမည်လေးတွေသူပေးထားတာရှိပါတယ်အဲ့ဒီထဲကကျွန်တော်ကောက်နှုတ်ပြကျွန်တော်ဒီလူတွေဟာတကယ့်ကိုဟိုလူရှင်တော်လို့ဆိုရရင်တကယ့်ကိုအမှုပညာမြောက်အောင်ဒီရုပ်ဆောင်နိုင်တာကိုကျွန်တော်ပြကျင်တယ်အမှုအရာရောမိကအရာရောအပြောအဆိုအရာရောအနေပုံထိုင်ပုံအာတေးဥဆောင်ပုံရောကျွန်တော်ပြကျင်ပါတယ်အဲ့ဒီကထူးထူးခြားခြားပေါ့လေဒီကားတိုင်းကားတိုင်းမှာလို့ဒီစန်းနီယာတီးတဲ့ခံပါတယ်တကယ်လို့ကြောင်းကြောင်းကျင်ကျင်တတ်ပါတယ်အဲ့ဒီစန်းနီယာတီးတဲ့အခန်းတစ်ခန်းကိုညီကိုမြောက်စန်းနီယာတီးတဲ့အခန်းတစ်ခန်းကျွန်တော်ထုတ်လို့ပြပါစီအဲ့ဒါလေးကိုလည်းပြည်တော့ခံစားကြည့်ပါဒါရီယာဖြစ်ရင်တော့ကျွန်တော်တို့နိုင်ငံတကာဟာတရုပ်ရှင်တွေမှာတကယ်ကိုပျော်ပျော်မြောက်မြောက်တိကျဆောင်နိုင်ရတဲ့ပုံကိုယ်တွေရဲ့အကြောင်းကိုကျွန်တော်တင်ပြနေခြင်းဖြစ်ပါတယ်။နောက်အဲ့ဒီရဲ့နောက်မှာတော့ကျွန်တော်တို့အသက်ရွယ်ရလာတဲ့အချိန်မှာဒီဟာတလူရှင်တော်တွေတဖြည်းဖြည်းဒီတိုးများလာတာကိုလည်းကျွန်တော်တို့တွေ့ရပါတယ်။ဆိုတော့ကျွန်တော်တို့ဒီဗြိတိန်ကဆိုရင်Norman Western လို့ပုံကိုယ်မျိုးနောက်ဒီအမေရိကမှာဆိုရင်လည်းဒီမာတင်နဲ့တွဲပြီးတော့ဒီတရုတ်ဆောင်ခဲ့တဲ့ Jerry Lewis သူရဲ့ဒီ absent minded professor naughty professor လို့ရုပ်ရှင်ကားမျိုးနောက်တစ်ချိန်မှတောင်းမှရုပ်ရှင်ပြန်ရတဲ့ကားမျိုးပါအဲ့ဒီကားမျိုးတွေရက်ခဲ့တဲ့ Jerry Lewis တို့ Dean Martin တို့ခက်ကိုလည်းကျွန်တော်တို့ဖြတ်ကျော်ခဲ့ရပါတယ်နောက်လူရှင်တော်ဘောင်းမြောင်မြောစွာဖြတ်ကျော်ပြီးခဲ့တဲ့နောက်မှာကျွန်တော်တို့ဒီနေ့ခက်မှာနာမည်ကြီးနေတဲ့ဟာတာလူရှင်တော်ကတော့ Mr. Bean ဖြစ်ပါတယ်Mr. Bean နဲ့ပတ်သက်လာရင်တော့ကျွန်တော်ကသဘောကျတာတခုရှိပါတယ်။ဘာသဘောကျလဲဆိုတော့ Mr. Bean ညာကျွန်တော်တို့ကိုဘွားဖြစ်နေတာကိုကျွန်တော်သွားတွေ့တာပါ။ဆိုလိုတာကတော့ Mr. Bean ညာတခါလေညစ်ကြေကြေလှုပ်တယ်သူက။ညစ်ကြေကြေလှုပ်တယ်။လူမသိရင်မသိတယ်လို့သူကလှုပ်ချလိုက်တာလေးတွေရှိတယ်။နောက်ဒီကိုကိုတိုင်းကမကြိုးစားပင်ခြင်းပဲနဲ့သူများပေါ်မှီပြီးတော့နာမည်လိုခြင်းနဲ့အပိုင်မျိုးလေးတွေကို तू ကရှိတယ်အဲ့ဒါလေးတွေကိုကျင်းကျင်းနဲ့အင်းငါလဲတခါတလေအဲ့ဒီလိုပဲဆိုတာမျိုးကျွန်တော်တို့ခံစားရတာပေါ့အဲ့လိုခံစားရတဲ့အတွက်လေတကယ်တော့တခါကျ Mr. Bean ဟာဒီလူသားတွေရဲ့ကိုဘွားလို့ဖြစ်နေဆိုတော့ကျွန်တော်ကြည့်နေရဆိုရင်အင်းကျွန်တော်အကျင့်နေသူ့စီမှာရှိတယ်အကျင့်ကကောင်းတဲ့ကျင့်တော့ဟုတ်ပါဘူးမကောင်းတဲ့အကျင့်တွေပေါ့ဆိုတော့တခါလေစိတ်ထဲထင်ရပါလေသူများပေါ်ညစ်ကြေကြေလှုပ်တာတို့နိုင်လိုမင်းတဲ့လှုပ်တာတို့မသိရင်မသိလို့လှုပ်တာတို့တခါကြတော့လေကိုကတိတ်တက်တာမဟုတ်ဘဲနဲ့တက်တဲ့အားကြရင်ဟောင်းပွားဟောင်းပွားလှုပ်လိုက်တာမျိုးတို့အဲ့လိုမျိုးလေးတွေကိုကျွန်တော်ဟိုသွားသွားမြင်ပါတယ်သွားမြင်ရင်ငါလည်းဒီလိုပဲလို့တွေးမိပါတယ်အဲ့ဒါလေးတွေကိုကျွန်တော်နည်းနည်းလေးထုတ်ပြခြင်းပါတယ်ဘာလို့ဆိုတော့သူဟာလူတဘာဝနဲ့နီးစပ်တယ်ကျွန်တော်တို့နဲ့နီးစပ်တဲ့ဟာတာလေးတွေကိုသူဟာရှားပြီးတော့လုတ်ပြတဲ့အတွက်လဲမစ္စတာဘင်းဆိုတာဖြစ်နေတာပါပဲအဲဒါကြောင့်မစ္စတာဘင်းထဲကကောင်းတဲ့ပေါ်လေးနည်းနည်းလူနဲ့နိစက်တဲ့အကွက်ကလေးတွေကိုကျွန်တော်ရှားပြီးတော့ပြချင်ပါတယ်အဲ့ဒါလေးတွေကိုဟိုပြတ်တာရင်းနဲ့ပဲဒီတစ်ပတ်တော့ကျွန်တော်ရဲ့ကပဟာတ
ยุคสิ่งปัญญาเดียร์จังโอ้ที่มาจากนั่นเลยว่าเลยจันโอ้ยที่สกาวัยมาที่วันเดซ่าวันยาวไปแล้วจิสุไปเลยคันซาไปเลยที่ยุคมีนั่นยาปีตาจีก็เลยจิสุจะมาเลยที่ยุคมีนั่นยาปีตาจีฮาเลยจันโอ้ยสอดว่าเบียดเลยว่าเลยดูขาดตัวกับหุ่นมีอะไรหาด้านเนี่ยลุ้นเส้นอ่ะคันซาไปแล้วจิสุไหนมาเจอหรือจันโอ้ยสนับอยู่ว่าเลยอ้าลูกเบียดเบียดชื่นชื่นเยี่ยมมันยังว่าจะขึ้นมา